ထင်ရှားစဉ်းစားထားတဲ့အကုန်လုံးစာအုပ်ထဲအချက်လက်တွေတိုင်းပြည့်စုံမယ်ဒါပေမဲ့နောင်ရိုးစဉ်းစားထားတဲ့အကုန်လုံးတော့ဆရာပို့ပြီးတော့သဘောကျတယ်ဘာလို့လဲဆိုတော့ဆရာတို့စေပညာဆိုတာစာအုပ်ထဲအချက်လက်တွေအကုန်လုံးတင်ကြားပေးတာမဟုတ်စနစ်တကျစဉ်းစားတွေးခေါ်တောင်းတင်ကြားပေးတာပဲဖြစ်တယ်အဲ့ဒီမှာတူတူရတယ်ရှိနေလားမင်းပြင်ပြရင်ဒီလိုမင်းနဲ့ငါနဲ့ကကြိုင်မတူဘူးနော်မင်းငါနဲ့ကြိုင်ရုပ်လားဟောပြောတီးလိုက်လေမင်းဆဲကပြန်တီးလိုက်မင်းကငါဘာမှမပြိုင်စရာရှိဘူးတော့ဆရာနဲ့တရားနဲ့ပဲဒေါက်တာနောင်ယူတဲ့အကြောင်းတော့ဆိုရင်စင်တီတီပဲရတယ်လိုင်းတွေ့ပါလိမ့်မယ်သူကကော်ရှာကောဖြစ်တာပါရက်ကိုနှစ်ချီလိုက်မှတောက်ကြလို့တန်းမချွတ်တဲ့နေတော့အေးအဲ့ဒါအမှန်လေကွာငါတပည့်နောင်ယူမင်းသိတ်တော်တယ်ငါကပြောနာတော့နေပြီးတော့သွားမယ်သမီးမြန်မြန်စားသမီးကောင်မဝယ်စားသွားတယ်ထည့်ပြီးလိုက်ခဲ့ကြားလားဟုတ်ဆွေးကန်းပြမှာဖြစ်မယ်ထင်တယ်ဒီနားမှာလေနင်းနင်းနနညင်းအသေးဆွေးကန်းတွေပါရှိလားအော်ရှိရရှိရထောက်ထောင်နိုင်ဆွေးကန်းရှိရသူပြန်ရောက်နေလောက်ပြီအဲ့ကိုပဲသွားအောင်လေနာမည်ဟိုညီမလေးကမေခချူပါအသက်အာ20ပါဆရာလိစာပြောဆရာဟိုအဲ့ဒါကြီးမင်းမနေပါနဲ့ဆရာရဲ့ဟိုညီမလေးအရန်ခံစားနေရလို့အမြန်ဆုံးခုဝေးပါတော့အင်းလာလည်းမင်းလိစာမေးတယ်အမိုးနှစ်ဖြားဖြစ်တဲ့ဒေသမှာနေရလား90ယောက်ကဖြစ်တဲ့မြို့မှာနေရလားစဉ်းစားလို့ရအောင်မေးနေရအော်ဟုတ်ဟုတ်ဟိုညီမလေးကရန်ကုန်လာတာပါဆရာကျန်ကိုဘာဖြစ်လဲပြော။အော်ညီမလေးကလေခိပန်းလာလို့မိမသားဖြစ်ပြီးတော့အံ့နေဆရာ။ဘာစားလဲ။အော်ညီမလေးကအစားတော့တောင်းညံ့နေဆရာ။အဲ့တော့ဘယ်တခါရှိ။အံ့နာတော့တခါပဲ။ဝမ်းတော့၄ခါလောက်သွားတယ်လို့ပြောတယ်ဆရာ။ဘာပါလဲ။အော်အစိမ်းအောင်ရေအန်နေစရာဟိုခားတယ်လို့လည်းပြောတယ်ကြောခမရကိုကူအောင်လားသူ့ကိုကူအောင်လားအော်တောင်းမမာရဲ့ဆရာရဲ့ကျမတကယ်ချင်းအောင်သူ့ညီမလေးတို့အရင်စိတ်ပူနေလို့ပါစိတ်မပူနေမသေးဘူးအကောင်းကြီးရှိတယ်လူကပြောနေမနေ့ကဘာလိုက်စားလဲကိုခင်ကျော်ရဲ့စံမွန်ဆရှိမိရဲ့ဖီကြီးငါတော့ရပါဆရာနိုင်ကုန်စာတက Thank you.
ောင်နေရတယ်အပေါက်ဆိုးလိုက်တာအေးမဆရာကြီးဟုတ်ပါဘူးဒီရက်ကွက်တည်းသူ့ပဲအားကိုးနေရတာသူ့ဆရာလိုက်တယ်လို့လူတွေကပြောကြတယ်တကယ်လဲကျွမ်းနေဟာတိလားဒါမဲ့ဟိုသူ့ကြည့်ရဆရာဝန်နဲ့တစမ်းမအောင်မတူဘူးလူနာယူလဲသူ့အခိုင်းစီမြန်ကြရနာပဲအော်လိုက်ငေါက်လိုက်နေအလကားကူပေးနေတာလည်းမဟုတ်ခဲ့နဲ့ဟုတ်တယ်တန်လွေဖူးပေါက်ကတော့ကြားတယ်နှုတ်မချူတာပါဟာစိတ်ရင်းကတော့ကောင်းပါလေဟာစိတ်ရင်းကောင်းတာလူမမြင်ရဘူးသူ့ပေါက်ဆိုးတာအရင်ဆုံးကြားနေရတယ်တို့ကတော့ရိုးနေပြီသူ့အောင်ငေါက်ရင်လေစိတ်မဆိုးပဲရီပဲရီနေလိုက်တော့တယ်သူ့စေတနာကိုမြင်နေရတော့လေကြားလာတဲ့အခါအလိုလိုနားလေပြေးလိုက်တာပေါ့ဟာဘာဖြစ်ဟဲသူ့ပုံဆိုင်ကြီးကမုန်းစရာကြီးပါအမေတွေ့တဲ့တို့ဘမတော့ဒီဆရာဝန်နဲ့ကြားမှာခံလိုက်ရပြီကြီးမနေနဲ့เนาะအဲ့ဒါနင်းကြောင်ဖြစ်ရတာခရီးသွားကန်ဒီအိတ်ဆီးဖူတွေမစားပါနဲ့မစားပါနဲ့ဆိုတော့သွားစားပြအောင်စားလိုက်သေးတယ်ဒီကေသွားမယ်သွားမယ် Okay 5 4 3 2 1 go ကျမတို့ရဲ့အနာဂတ်ကျယ်ပွင့်များအစီအစဉ်မှာအကျိုးဆိုးပါတယ်ရှင်ကဘာကြီးရဲ့အနာဂတ်မှာလင်းလက်တောက်ပလာမှာတော့ခလေးတငယ်တွေပဲဖြစ်ပါတယ်ဒါကြောင့်ဒီနေ့မှာတော့ခလေးတငယ်တွေရဲ့ကျမကြီးစောင့်ရှောက်မှုအကြောင်းကိုတင်ဆက်ပြသပေးတော့မှာပဲဖြစ်ပါတယ်ရှင်ကျမကတော့အစီအစဉ်တင်ဆက်သူတန်လွင်ချိုးရဲ့啊那我嘎一啊都不要来吗啊哦可哪里拍背吧啦哥就那个野菇里弄你了吧哥哎呦野菌都腌你啊没有嘎腌都腌你啊哦我腌你了那么腌背吧啦哥就那个野菇里腌鸡了吧哥没腌了没腌了哥没弄没腌了卤蛋的没松香哥俺老家卤蛋的腌鸡的卤蛋那俩多人都煮哥မော်ဟိုလူကပေးခဲ့ကန်နေဖယ်လိုက်မဖယ်ဘူးဘလို့လဲမသိဘူးជីជីချင်ချင်နေသူနဲ့ကလေရေစက်ကိုစုံစုံနိုင်တော့နေနော်တော့စီးကန်းလာဆိုလာတရက်မလာတရက်နဲ့ကိုသဘောနဲ့ကိုကွန်းရဆန်းစီးတွေဝယ်တော့ဟင်တိမ်မမသိဘူးတိမ်မမသိမရှိနိုင်မကန်နိုင်ဖြစ်မှာရောက်ရောက်လာလားဘယ်လိုချက်စကိုလို့ပဲလောသွားသလိုကိုယ်သဘောနဲ့ကိုစားနေလို့ပြောင်းမလားဗျာယောဂစေ ਉ သူ့အချိန်တိုင်းပုံမှန်တော့နော် Facebook မှာတွေ့တဲ့အဲ့ဒီဟိုရွက်တွေပြုတ်တော့ဟိုသီးတွေပြုတ်စားနေမပြောင်းဘူးတော့အားစေးပဲတေချာတော့ဟောနောက်တယောက်ဝင်ဝင်ပြပါဆရာစေးကနေရှူတယ်နဲ့မလာလက်သေးနေတော့နှခမ်းနေရောရဲလို့ဗျာသူရနေရများတယ်နေမကောင်းဘူးကျွန်တော်ဘယ်လိုကြည့်မလို့ပြန်လွှင်ဝဲအောင်မလို့လားလားဩဆရာကကျမကိုလူနာထင်နေတာလားမဟုတ်ပါဘူးကျမကဥတ္တရတတိစေရုံကဒါရိုက်တာအဖွဲ့ဝင်ဒေါက်တာနန်းမုခမ်းပါဩဒေါက်တာ sorry ဗျာလူနာကြည့်ချင်နေဆိုတော့ကျွန်တော်လူနာနဲ့ရောသွားဟုတ်ပါတယ် sorry ပါဆရာဆရာလူနာကြည့်ချိန်မှာခြားကိစ္စလာပြောရလို့အနားပါတယ်ဟုတ်ဒါဆရာရေးတဲ့စာအောင်မလားဟုတ်တယ်ဒီစာကိုကျွန်တော်ရေးတာကျွန်မလူတိုရှင်းပဲပြောပါမယ်ဟုတ်ဆရာရေးတဲ့စာအုပ်တွေကိုဖတ်ပြီးတော့ဆရာရေးခြင်းဘယ်လောက်တော်တယ်ဆိုတာကျွန်မတကယ်ထင်ကြီးလေးစားမိပါတယ်ဒါကြောင့်ဆရာကိုကျွန်တော်တို့စီရုံမှာလှုပ်ဝင်မှုလာကန့်လန့်တာပါဟုတ်ဘယ်လိုမျိုးဆရာ့ကိုကျမတို့ဆေးဝင်ရောဂါရှာဖွေရေးဌာနမှာအလုပ်ဝင်စေချင်ပါတယ်။ဆရာဘလောက်တော်တယ်ဆိုတာကျမသိတယ်လေ။ကျမတို့ဆေးရုံမှာဆရာလိုတော်တဲ့ဆရာဝန်တယောက်ရှိစေချင်လို့ပါ။ချက်ချင်းချက်ကိုကျွန်တော်လည်းဘာပြန်ပြောမှမသိဘူး။ကျွန်တော်အဲ့ရောဂါရှာဖွေရေးအလုပ်ကိုတကယ်စိတ်ဝင်စားတယ်။ညလဲမျက်နှာတွေပြ။ဒါလိုလုပ်ပါလား။ဒေါက်တာဒိဆာကကျွန်တော်ကိုပေးခဲ့။ကျွန်တော်အကျိုးကြောင့်ဖုန်းဆက်ပြီးတော့ပြန်ပြောပေးပါမယ်။ဟုတ်ကဲ့ပါဆရာ။ကျမပေးခဲ့ပါတယ်။ဒါကျမလေးစားကပါဆရာ။ဒီလိုကုန်တဲ့ခါကြီးမတဲ့စေးရုံရဲ့ကမ်းလမ်းမှုကိုခံရတာကျွန်တော်တို့တကယ်ကုန်နေစရာပါ။ပြီးတော့ဆရာမတို့စေးရုံမှာခင်မိဆုံးတက်ခွဲဆန်းသက်ခံနဲ့သူရိတနာဆန်းသက်ခံနဲ့ရှိရလို့ကျွန်တော်သိထားတယ်ဗျ။ဟုတ်ပါတယ်ရှင်။ပြီးတော့ကျွန်တော်ဆေးသူရိတနာနဲ့မိုက်ခရိုဘိုင်ယိုလော်ဂျီကိုစိတ်ဝင်စားတယ်ဗျ။အဲ့တော့ကျွန်တော်လုပ်ချင်တဲ့ဒီဆေးသူရိတနာဆန်းသက်မှုမျိုးတွေပြီးတော့ကျွန်တော်သင်ယူခြင်းနဲ့ lab technique တွေကိုလောက်ရမယ်ဆိုလို့ရှိရင်တော့ဆင်မရဲ့ကလန်းမှုကျွန်တော်စဉ်းစားပြပါမယ်
ကျမတို့ရဲ့ကမ်းလှမ်းမှုကိုဆရာလက်ခံပါစေလို့ဆုတောင်းနေမယ်နော်။ဟုတ်ကဲ့ပါ။ကျေးဇူးတင်ပါတယ်ဆရာ။ပြန်ခွင့်ပြုပါဦကျင်လို့လေဧည့်တရောင်လေဟုတ်လားဘယ်မှာလဲညီမဦးပီတီမှာစောင့်နေရမှာဒီအေးညီမကျေးဇူးပဲနော်အဲ့ဆိုညီမစင်းနေတခြားလောက်ထားလိုက်တော့နော်ဟုတ်ပါဘူးတော်တွေ့လိုက်တော့မဧည့်တရောင我家裡寶生病了沒事吧好一個拉過我都變到一個吃好別騙嘛咧姑爺他一個住地境咧哦阿爺子露娜要來不露露咧可哪裡寶瓜帶曬了露娜也要來給露行咧其他社員也是的呗好的嘛不好的姑爺姑打完咧姑咧巴塞露咧這家嘛打完掉過了口乾呀徹底不高呢社員露嘛姑打完姑接不阿爺子送咩咧那是愛露個拖來過別騙咧姑爺別打嘛傻傻嘛咧你把阿爺子愛露個不算不老要了ไอ้เหล่ากูเลยไปไหนเนี่ยน่ะซะไปมั้ยวะกูน่ะมาเว้ยเนี่ยอ๋อกูอ่ะเอกริตี้เหล่ากูลงไปอ่ะงวยจ้างโหลฉินเนี่ยล่ะม้าหนีไปกูงวยตะคู่เลยจังไม่เข้าพูดีเสี่ยวันเหล่ากูตุ้ยเนี่ยตาเนี่ยนี่แม่นูล้นๆลงนี่อ่ะดีเหล่ากูอะคู่แล้วไม่สนหรอกกูนอกแล้วไปดอมมาไม่สนหรอกกูอะเรากูตีทาแล้วสุเมมัวมากูอ่ะอ๋อยังไม่จี้หรอกล่ะกูตะเมนลาชิดเนี่ยเว้ยโอเคကိုမဲလို့ agree ဖြေလိုက်မယ်။တရေမပါဘူးလားဆိုတော့လည်းမဟုတ်ဘူး။ဒါပေမဲ့မရှိမဖြစ်လားဆိုတော့လည်းမဟုတ်ဘူးကို။ဒီဆရာဝန်လောက်ကိုအသွေးရသားရရနဲ့မျက်နှာလုံးလုံးလောက်နေတာ။ချားရရဆွတ်လွန်နိုင်တယ်။ဒီလောက်ကိုတော့ဘယ်တော့မှမဆွတ်လွန်နိုင်ဘူးကို။ဒီခေါ်ရတာထပ်တူကြနေပါစေ။ဆောင်းမင်းအချင်းချင်းဖြစ်နေတာမှာအဆင်ပြေချင်မှဖြစ်တာ။အချစ်သူမင်းမျိုးကြောင့်ပဲကြည့်တယ်။သူရှိရဲ့နေသားလန်ဆင်းရုံမှာသူနဲ့အတူတူအလုပ်လုပ်ပြီးငါ့ကိုပတ်ဆက်ရှာဖို့ပြောတယ်။ဒီလိုပါပဲဟာ။ချစ်သူကပေးရဲ့စိတ်ဓာတ်ရည်ဆိုတာตัวฉิดหลุทาวระไปได้ละส่องแล้วไปตบทาไล่ป่ะอะพี่เช่นนี่ยောက်เนี่ยตั้วจิไล่ออกมั้ยห้ามผิดสิအဲ့ကျမတို့ဒေါက်တာနောင်ရိုးစေကောင်းကိုသွားပြီးတော့ကျမတို့စေယုံမှာလုပ်ဖို့ကန့်လန့်လာခဲ့လိုက်ပြီဟုတ်လားဘာတယ်လဲမနိုင် तू อ่ะစဉ်းစားအောင်မယ်ဆိုပြီးကျမဖုန်းနံပါတ်ယူထားလိုက်တယ်လေဖုန်းနံပါတ်ယူသွားတယ်ဆိုတော့ तू တော်တော်စိတ်ဝင်စားလို့ဖြစ်မယ်ဗျနို့မို့ဆိုဒီလူကအပြည့်ညင်းမဲ့လူစားမျိုးဆရာကြီးကိုကြည့်ရတာသူ့ကြောင့်သိနေတယ်လို့ပဲเนาะသိသိလာတော့မဟုတ်ပါဘူးဗျာနည်းနည်းပါးပါးပေါ့ကိုတပည့်မလို့ကိုပြောတာတော့မဟုတ်ပါဘူးဗျာဒေါက်တာနောင်ရိုးလိုလူမျိုးတယောက်ကကျွန်တော်တို့စေယုံရောက်လာမယ်ဆိုလို့ရှိရင်ကျွန်တော်တို့ဆေးရုံအတွက်အားတစ်ခုဖြစ်တာပေါ့ဗျာဒေါက်တာနောင်ရိုးကအခြားရာတွေမှာတော်ပေမဲ့ဘူးကြတယ်
तू आ लूँ ये तो नाम ले उले से यों ये इमेज को मटी का आंगलों रो सियाई रो आ वाई मी थे में याले में थे ना ना ओ हो ला हो डे तू आ तू पिन्या ये को है आयों से ठारा लूटिया को ची लाये भायों का पिने ले आ बलो कुया में ले सुराओ वे सिंधारा तू ये योगा शाफ़ी ने पत्ते भी नाउशिया पीलो आरो पोसो पैसा को प्योपी डा तो से मा आमना हो ढासूले ढोना से में भी मखोई मखोने बो भया ढाबे में चनोरु वाले तू डोरा लाओ बेती रा भया तू पसंद है तेरी रा मोगुली मखोलो रो में आऊ भया ढाबा नाम यूलो ठुचुने सांग यो चनोरु से उन्हें लुगु लुवडा तो छापी सारी यार डिलोगे हीने है मावो भया ओगरा इबियो रा चनो ठाउ खाना भया ढाबा नाम यू डोरा ठेम्या डारा चनो कुरी भे भया तू से चाउना बुआ रो छवट मा सिनो मावो भया केबलो लो जामे से खले रे तने उ त्याउ नोने उ फ्या नि रो बे हु सो लो छिन कुसा योगा पुना मियो फि नि ग्या होदे खु थी रो ते ब्या रो मसी दे खले ये फ्या बे या कु रे सो अम्यान सो फोटो मा फि खले ये फ्या ले फ्या रे पियो अत्त छु लान जा मा पो वे ने पुना मियो फि नि रे सो रो जाओ वेंटिलेशन नि मकाउ या ला मते हा मा फि ने ने हो सो यो लॉ इन्फेक्शन ग्लू साइड दे होदे खान नि ओ तोंग सोंग नि गोन लो पो दत था लेवी लेठवा सने जाओ मो होइन ओ तनिया मा रो योगा ओ फ्यान यु बि नि रे सोर्स टखु रो सि नि ते जा रे ला ชาติจုံญาပြောရမယ်ဆိုလို့ရှင်တော့ဒါဘာနဲ့ဘူးတမျိုးကြောင့်ဖြစ်တာပဲဆိုရင်ကြာမရှိပါဘူးကုသလို့ရပါတယ်ဘူးလူနာရှင်တွေကိုလည်းအတတ်နိုင်ဆုံးနှစ်သိမ့်ပေးပါကွာရှားဒီပေါ်တော့ကွေးလို့မျိုးပေါ့နော်ဆရာဟုတ်တယ်တော့ကွေးဆိုတော့လည်းအမျိုးသားတစ်တီထထပ်ပေါ်နေတာဆိုတော့ကုနေကြစီးနဲ့ချက်ချင်းမပြောက်တာမျိုးလည်းဖြစ်တတ်တယ်အဲ့တော့လူနာရှင်တွေကဆိုရင်ညာတော့ပေါ့ကွာကျွန်တော်
ဟုတ်ကဲ့ပါကျွန်တော်ခွင့်ပြပါ Okay, that's it. That's it. That's it.
သားပါဆရာရေမနေ့အတိုင်းပဲကျမသားလေးကိုတစ်ချက်လောက်ကြည့်ပါစိတ်ပါကျွန်တော်ဆေးပြလိုက်ပါဟုတ်ကဲ့ဒီတယောက်ကြီးကလန်းလန်းဆန်းဆန်းတက်တာနေတယ်သူဆရာရဲ့အခုနေတာတက်တာပါခဏနေပြန်ဖျားပါဆရာရဲ့ကျွန်မသမီးလို့ခဲ့ပါအောင်စိတ်ပါကျွန်တော်ဆေးပြလိုက်ဒီတယောက်ပါအားကြောင့်ဖြစ်နေဆိုတော့ကျွန်တော်ကူးတိုင်းတဲ့အဖြေရှားနေမှာအကြောင်းရင်ပြောက်ပြေးတော့မှာစိတ်ကြပါကျွန်တော်ပြည်သူစေယုံနေဆိုစိတ်ချရတဲ့အချိန်ဆောက်ရအောင်ပြေးနိုင်မှာစိတ်မူကြပါခွန်းတူမတာပြောပြောနေတယ်ရုပ်တယ်လေတော့ပဲကြိုက်အောင်တော့ဆိုတယ်ဟုတ်အိမ်မောင်ဒီမောင်ရုပ်တွေအများကြီးရှိနေတာဘာလို့ထက်ဝဲကျင်တာတော့ဒီကောင်တာရမို့ဖေဖေဟိုစိတ်ယုံတက်နေတဲ့ဖိုးဝါလေးကလာပါဖေဖေတာဖိုးဝါလေးတွေဘာလို့ဝဲပေးကျင်တာတော့ဒီစိတ်ယုံကလူနာတွေလာမေးတဲ့လူတွေကရုပ်တယ်စီရတော့ဝဲပြီးခလေးတွေကိုလက်ဆောင်လာလာပေးနေတာတွေ့ဘူးလို့ပါဖေဖေအော်ဟဲ့လားအဲ့ဒါတော့ကြာမလေးလားဟုတ်ဒီယောဂဘာလို့လဲ။ဒီအတုံးတော်ကြီးလေ။ဒီယောဂဘာလို့လဲ။အော်တုံးတော်ကြီးလေ။ဒီယောဂဘာလို့လဲ။တောင်းတော့ဟဲ့။ဘယ်ဘက်တာယူမန်း။အေးယူတာယူ님강ယောဂဖြစ်တဲ့အကြောင်းကိုကျွန်တော်သိပါပြီဆရာ။ EM strain နဲ့ပြတာတဲ့ influenza virus ပုံပါဆရာ။ကျွန်တော်ဘာလို့ဒါကိုအတိအကျပြောနိုင်လဲဆိုတော့ကျွန်တော်ဆေးရုံနာမှာရှိအယုတ်ရောင်းတဲ့လူပေါ့နော်။သူ့နှာခေါင်းထဲအယုတ်တစ်ခုခန့်မှာပို့ပြီးတော့ကျွန်တော်စမ်းသပ်လိုက်တာ။သူကအတိအကျဒီယောဂကိုဖြန့်ဖြူးတဲ့အကြောင်းရင်းပါဆရာ။သူကစဉ်းမြစ်ပါ။သူကယောဂဖြစ်နေတဲ့အခါကျတော့နှာခေါင်းကိုလက်နဲ့ပုတ်တယ်။ပြီးတော့အယုတ်တွေရောင်း။အဲ့ခါမှာယောဂပူကအယုတ်တွေထဲမှာကူးဆက်သွားတယ်။အယုတ်တွေအမွှေးမှာကူးဆက်သွားတယ်ဆရာ။အဲ့ဒါကိုကလေးတွေစီလာကြည့်တဲ့လူတွေကနေပြီးတော့အနည်းနာမှအလွယ်တကူတွေ့တဲ့သူစီကနေရုပ်တွေဝယ်ရတယ်ကလေးတွေလက်ဆောင်ပေးတယ်အဲ့ခါမှာယောဂပိုးကအယုတ်တွေကတစ်စင်ကလေးတွေတက်ချူလမ်းကြောင်းတွေကူးဆက်သွားတာပါဆရာတော်တယ်ကွာနားတော်ရနော်ဆက်ပြေကျူစားပါကဲနားတော်ရဒီအားလုံးနဲ့နောင်ရိုးလူထူးကျွန်ထက်မြက်တဲ့ចောင်းသားတယောက်ဖြစ်အောင်လို့အားလုံးကြိုးစားကြပါဆရာမှားကျင်တာကဒီလောက်ပါပဲကဲဒီနေ့တော့ပြီးပါပြီ
ဟဲ့နောင်ရိုးကဆရာကြီးပဲအေးဟဲ့ဘာမှမစဉ်းစားမှုရဲ့ကိစ္စသူမလို့စဉ်းစားတတ်တယ်အေးငါထင်တယ်နောင်ရိုးကတရက်ကြာရင်အောင်မြင်တဲ့ဆရာဝန်ဖြစ်လာမှာဟုတ်တယ်ဟုတ်တယ်ဒါတော့တော်တဲ့ဆရာဝန်တယောက်ကကျွန်တော်တို့ဆေးရုံမှာမရှိသင့်ဘူးလားဗျာဆရာအောင်ကောင်းတယောက်ဆိုတာအဲ့ဒီလူမျိုးစိတ်ဆက်မှုတွေပွားနတ်မှုတွေလိုအပ်တာတော့အမှန်ပဲဗျာအဲ့ဒါပြောတာပေါ့ဗျာတကယ်တော်တဲ့ဆရာဝန်တယောက်ဆိုတာသွေးတဲ့သားတဲ့ရောက်ဗီဇာပါလာတာဗျာတချို့ထင်နေကြတာနိုင်ငံသားတော့ကုမှာပဲပျောက်မလို့လို့ပါလို့တကယ်တော့ကျွန်တော်တို့မြန်မာဆရာဝန်နေရမှာလဲနိုင်ငံတကာအဆင့်မီတော်တဲ့ဆရာဝန်တွေအများကြီးရှိတယ်ဗျာဆရာတို့ပြောတာနဲ့ပဲဒေါက်တာနောင်ရိုးကျွန်တော်တို့စေယုံတွေပိုးတော်လူချင်းလာပြီဗျာသူရေးတဲ့ဆာကိုဖတ်လိုက်တာနဲ့ပဲသူဘလောက်တော်မယ်ဆိုတာကျွန်မသိတယ်လေဒါကြောင့်လဲတကူတကသွားပြီးကန်းလန်းလာခဲ့တာလက်ခံပါစီလို့ပဲဆူတောင်းရမှာပဲဒါနဲ့အဲ့ဒီကလေးကိစ္စဖြစ်တော့ဒေါက်တာထင်ရှားအောင်ကအစွမ်းမပြခဲ့ဘူးလားအဲ့ဒီအချိန်တော့ဒေါက်တာထင်ရှားအောင်ကသူစာပြနေတဲ့ကလေးကဆယ်တန်းဆောင်ပွဲနီးနေတဲ့အတွက်ကြောင့်မို့ဒီကိစ္စကို तू ကအာရုံမစိုက်နိုင်ဘူးဒေါက်တာထင်ရှားအောင်ကကလေးတွေကျူရှင်ပြပြီးတော့ပတ်စံရှာပြီးတော့ तू ကပညာသင်ရတာဘောအောင်တော်တော်နာခဲ့ရပါတယ်ဒါဆိုကျမတို့စီကဒေါက်တာထင်ရှားအောင်နဲ့ဒေါက်တာနောင်ရိုးတို့က same batch တွေပေါ့နော် same batch တွေတင်ဘယ်ကမယ်ဗျာသူတို့နှစ်ယောက်ကကြောင်းမှလဲစပြိုင်ဘက်တွေဗျာဒေါက်တာထင်ရှားအောင်ကတော့စင်စင်ရဲရဲနဲ့ဘဝကိုရုန်းကန်ပြီးတော့ဒေါက်တာဖြစ်လာတာဒေါက်တာနောင်ရိုးကတော့မိဘတွေကပြည်ပြည်လေလေနဲ့ပညာကိုသင်ရတဲ့အခါကျတော့သူကပညာမှာပို့ပြီးတော့အာရုံစိုက်နိုင်တာပေါ့ဗျာအင်းလေပြိုင်ဘက်တွေလည်းဖြစ်တင်ပါတယ်ရှင်ပြိုင်ညင်းကလည်းတိုးတက်ခြင်းရဲ့အကြောင်းညရာတစ်ခုပဲလေဒါကြောင့်လဲသူတို့နှစ်ယောက်လုံးတော်နေကြတာပေါ့မျောလုံးတော်လာတော့ဟုတ်ပါရဲ့ဗျာ။ဒါမဲ့ဒေါ်နန်းအနားယူသွားလို့ရှိရင်ဌာနမှူးရာတို့အတွက်ရွေးဖို့ကျွန်တော်တို့ကခေါင်းခဲရအောင်။ဟုတ်တယ်ဟုတ်တယ်ဟုတ်တယ်။ဒါကတော့မဲခွဲပြီးဆုံးဖြတ်ရမှာပေါ့ရှင်။အရေးချင်းချင်းတူရင်တော့ကံတရားကတော့မတူနိုင်ဘူးလေ။သူတို့နှစ်ယောက်တည်းကတယောက်ယောက်ကတော့ကံကောင်းမှာပါ။ဟုတ်ပါဗျာ။ဟုတ်ပါဒါပါ။မလေးပြောဘာထုတ်လို့လဲကင်မနေတရောပြိုင်ပွဲတော့ကိုလည်းအရွေးခံရတယ်ဒီလားဟာနေပြည်တော်မှာလာပြီးကမ်သွင်းလေးချင်မရှင်မှာအဲ့ဒါနေပြည်တော်မှာဝက်စကန်နေပြိုင်ပြီးရင်နိုင်ငံသားသွားအောင်ပါမရဲ့ဒီလားဟိုတယောက်ဂျပန်နဲ့မြန်မာပြီးမှားနေတာမသိပါဘူးကွာအေးလေကွာစူရီစားနေလိုက်တာများအသေးပဲပဲသမီးကိုလက်ပြီးဓာတ်နဲ့ကုတ်သွားတော့ကွာသူမို့လို့ပပန့်ဆက်ဆက်ကြိုက်ဟုတ်မှလည်းဂျပန်မှာစူရီလက်ပြီးပြန်လာလားမသိဘူးကွာကျွန်တော်ယူဆတာကတော့ဘိန်းကျမလိုပဲယူဆရဲ့ဘာဖြစ်ဖြစ်လောကကံမှာဆောင်းဝင်တရားရောက်လာတဲ့အပေါ်မှာအေဂရီကတော့ပြောတယ်ပြီးတော့အေဂရီယောဂါရှာဖွေရေးခွဲအတွက်လည်းခမသက်တခုဖြစ်လာလိမ့်မယ်လို့ယုံကြည်ပါတယ်ဒီထက်အေဂရီကလည်း welcome ပါအားလုံးကဒေါက်တာနောင်ရိုးဘုံမှာလူလွယ်လာရှိကြတာသိရတော့ဝမ်းသာပါတယ်ကဲကဲကျွန်တော်တို့စေုံအတွက်အကြံပြုတင်ပြတရားရှိကြတယ်ပြောကြပါဦး
ောလေဘာပြောမလဲเจ้าမြန်ဖွင့်တော့မှာကွာအဲ့ဒါကျွန်တော်ရန်ကုန်ပြန်ရင်တော့ဘယ်တော့ပြန်ရမလဲလို့